အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဓမြက်စည်းလဲသမားနဲ့တရားသူကြီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှေ့ရှေ့တုန်းကမြို့လေးတစ်မြို့ရှိတယ်။မြို့ရဲ့လန်ဒလန်အတွဲမှာမြို့တော်တန်ရှင်ရင်အစုကတန်ရှင်ရင်ဝန်ထမ်းတာဝန်ကြောင့်ဓမြက်စည်းလဲသမားတဦးဟာလန်ဒလန်အတွင်းဓမြက်စည်းလဲခြင်းလျက်ရှိနေခဲ့တယ်။တမျက်စည်းလဲသမားဟာသူ့တာဝန်ကြတဲ့တမတ်လန်အကြီးအတွက်နဲ့အညီတမျက်စည်းလဲခြင်းငယ်ပြီးပြီ။နောက်ဆုံးတမတ်လန်တလန်အတွင်းတမျက်စည်းလဲခြင်းနေခြင်းမို့။တမျက်စည်းလဲသမားဟာစိတ်လက်ပေါ်ပါစွာနဲ့တမျက်စည်းလဲရင်"ဒီလန်ထဲမှာနောက်ဆုံးလဲခြင်းဖြစ်ရင်အလုတ်သိမ်းပြီ"လို့ပြောနေမိတာပေါ့။အမှန်ပဲတမျက်စည်းလဲသမားလုပ်ငန်းပြီးဆုံးရင်အိမ်ငွေပြန်ရတော့မယ်လေ။သူ့မျိုးပြောနေတာပေါ့။အဲ့ဒီအချိန်မှပဲ"ဟာငွေဆွဲကူတရွက်ပါလား"တဲ့။ဓမြစီသမားလမ်းတနေရာမှာလှမ်းရင်ချင်းရင်နဲ့ငွေဆက်ကူတရက်ကိုတွေ့မြင်လိုက်ခြင်းဖြစ်တယ်။ငွေဆက်ကူကနွမ်းနွမ်းဟောင်းဟောင်းမှာသူဟာဓမြစီကိုစက်မလဲပဲရက်တန်လိုက်တယ်။အနီးဝင်းချင်းကိုမျက်စီကစားကြည့်လိုက်တယ်။လွမ်းသားလွမ်းလာရရှိနေကြတယ်။ဒါပေမဲ့သူတို့ဟာဓမြစီလဲသမားကိုခရီးပြုမနေကြပါဘူး။သူတို့ကိစ္စနဲ့သူတို့အိမ်ထဲကထွက်လမ်းပေါ်မှာတောတောလာလာရှိနေကြခြင်းပဲ။ဘာအတွက်ကြောင့်များလမ်းအသုံးပြုနေကြသူလမ်းသားလွမ်းလာရလမ်းပေါ်မှာတာဝန်ကျဓမြစီလဲသမားတယောက်ကိုလိုအပ်တာထပ်ပုံမပြီးတော့ဂယုပြူနေကြပါမလဲ။သူလဲသူကိစ္စနဲ့သူကိုလဲကိုကိစ္စနဲ့ကိုသူလဲသူလို့ကိုလဲကိုလို့ကိုစီကိုငါနဲ့ပဲ။အညာတရားဓမြစီလဲသမားတဦးကိုပဝင်းကျင်ကအချိန်ပေးပြီးဂယုပြူမနေနိုင်အားပါဘူး။ဓမြစီလဲသမားလည်းငွေဆက်ကူကိုဖြတ်ခနဲကောက်ယူလိုက်တယ်။အခိုက်အတန့်လက်တစ်ဖက်မှာကင်ဆွဲထားတဲ့လုပ်ငန်းသုံးဝါယူတဲ့ဓမြစီပင်လမ်းပေါ်ကိုလွတ်ကျသွားတော့မယ်ဟန်ရှိရဲ့။တမျက်စီလဲသမားဟာငွေဆက်ကူကိုကင်ရင်စိတ်လုံရှားရင်ငွေဆက်ကူပိုင်ရှင်များပေါ်လာမလားလို့စိတ်မလုံးမှုဖြစ်နေတာပေါ့စိတ်ဒုံဒုံမချနိုင်မဲပဝင်းကျင်ကိုအကြည့်ထက်ခါထက်ခါရောက်နေခဲ့တယ်ထိတ်ထိတ်ပြပြဖြစ်နေတဲ့အသွင်လည်းရှိနေခဲ့တယ်တဦးတယောက်ကများပေးပေးအဲ့ဒီငွေဆက်ကူကကျုံငွေဆက်ကူကျုံအိတ်ကက်ထဲကကျသွားတာပြန်ပေးလို့အမော်တော်ကနဲ့လာရောက်တောင်းခံမိမလားလို့ဆိုရင်းနေရတယ်တဖက်ကလည်းငါတွေ့လို့ငါကောက်တာပဲငါဥစ္စာပဲလို့စိတ်ကိုပြန်လဲတင်လိုက်တာပေါ့ဓမြစီလဲသမားဟာကောက်ရတဲ့ငွေဆက်ကူကိုသူ့ရဲ့လုပ်ငန်းခွင်သမတ်ဝတ်စုံအင်ဂျီအိတ်ထဲအသေးချာထည့်သွင်းထားလိုက်တယ်အဲဒီနောက်သူ့ရဲ့တာဝန်အရဆက်လက်ပြီးတော့ဓမြစီလဲခြင်းနေတာပေါ့ဒါပေမဲ့လည်းဓမြစီလဲသမားဟာစိတ်လုံရှားနေတာအမှန်ပဲသူကောက်ရတဲ့ငွေဆက်ကူကသူ့စိတ်ကိုမကြည်မလင်ဖြစ်သွားစေတယ်ဒီငွေဆက်ကူကိုငါပိုင်ရှင်အစ်စ်မန်ကိုပြန်ပေးခြင်းနဲ့ငါဘလို့ပြရမှာလဲဒီလမ်းမှာလမ်းသွားလမ်းလာတွေကနေထွက်ကနေနေဝင်မပြတ်မလတ်ရှိနေကြတာဘသူတဦးတယောက်ကငွေဆက်ကူကြပြောက်သွားတယ်ဆိုတာငါဘလို့လုပ်သိနိုင်မှာလဲပြန်ပေးနိုင်မှာတဲ့လို့ဆိုပြီးဓမြစီလဲသမားကငွေဆက်ကူကြပြောက်သွားတဲ့သူကိုပြန်လဲပေးနိုင်ရင်ကိုတွေးလိုက်တယ်လက်တွေ့အားဖြင့်ဖြစ်နိုင်ခြင်းမရှိတာကိုလည်းသိပါတယ်ငွေဆက်ကိုကြပြောက်သွားတဲ့ပိုင်ရှင်စစ်မှန်ကိုမတိနိုင်မပေးနိုင်မဲ့တူတူအဲ့ဒီငွေဆက်ကိုကိုငါပဲယူလိုက်မယ်လို့ယတိပြတ်စိတ်ကိုဆုံးဖြတ်လိုက်တာပေါ့အတော်ပါပဲအဲ့ဒီကောက်ရတဲ့ငွေနဲ့ငါသမီးထွေးလေးအတွက်လက်ဆောင်တစ်ခုပေးဖို့အလောက်ကအပြန်ဝင်ဝဲသွားမယ်သူ့အတွက်အံ့အားတသင့်ဖြစ်သွားစေမယ်လက်ဆောင်တစ်ခုဖြစ်ကိုဖြစ်စေရမယ်လို့စိတ်ကူးပုံဖော်တမတ်လိုက်တာပေါ့ဒီလိုနဲ့သူဟာပြားရည်တပလင်းဝယ်ယူခဲ့တယ်သမီးထွေးလေးကိုလက်ဆောင်အဖြစ်ပေးဖို့အတွက်ပေါ့အိမ်ကိုအမြန်ပြန်လာပြီးဇပွဲပေါ်မှာပြားရည်ပလင်းလေးကိုထားထားလိုက်တယ်။တမီးတွေကြောင်းကပြင်ရင်ရောက်ချင်းအစင်သင့်တွေ့မြင်နိုင်ပြီးအံ့အားတသင့်ဖြစ်သွားစေဖို့ရည်ရွယ်ထားတာ။အဲဒီနောက်ဓမြစီလဲသမားဟာရေမိုးချိုးတန့်စင်လိုက်တယ်။အဝတ်အစားလဲလဲဝတ်ဆင်ပြီးအိမ်ရှိခန်းကိုထွက်လာတယ်။ပြားရည်ပလင်းထားရှိခဲ့တဲ့ဇပွဲအနီးကိုရောက်တော့အလိုဖရာသခင်ဆိုပြီးဖရာသားရတဲ့အထိဖြစ်သွားရတာပေါ့။ဘာကြောင့်လဲဆိုတော့ရင်ကောင်အမြောက်အများကိုပြားရည်ပလင်းပေါ်မှာအုံခွဲစုယုံနေတာကိုတွေ့မြင်လိုက်ရလို့ပဲစင်စစ်ရင်ကောင်တွေကပြားရည်ပလင်းအဖူးဘုံဆိုတဝိုက်ဆိုးရွှဲနေတဲ့ပြားရည်ဆက်တွေကိုသူ့ထံကအလိုအရက်ဥဥဖြဖြားစားတောင်းနေကြခြင်းပဲဓမြစီလဲသမားလဲဒေါသကြီးသွားတာပေါ့ရင်ကောင်တွေပေါ်မကျင်မနှက်ဖြစ်သွားတယ်ငါကငါသမီးအတွက်ရည်စူးပေမဲ့လက်ဆောင်ပြားရည်ကိုဒီရင်ကောင်အဆုတ်ပလုတ်တွေကဥဥဖြဖြားနဲ့အမြင်ကက်စရာကောင်းလိုက်တာဆိုပြီးတိမဲလို့ကြုံသွားတယ်ပြီးတော့ငါတရားသူကြီးစီသွားမယ်ငါဝယ်လာတဲ့ပြားရည်ပလင်းအနီးတစ်ဝိုက်မှာဆူယုံဆူယုံရေဝဲရေဝဲလုံနေကြတဲ့ရင်ကောင်းနေအလုံးကိုဖမ်းဆီးလိုက်ဖို့ရဲ့ပြစ်မှုအရာတေးရန်ချမှတ်ပေးဖို့ရဲ့
အရီအတွက်အမိန်ပေးလိုက်ဖို့အမိန်သွားတောင်းမယ်တွေ့ကြရောပေါ်ရင်ကောင်းနေရင်ငါကိုလမ်းပေါ်မှာတမျက်စိလဲကျင်းနေတဲ့အကောင်ပါကွာဆိုပြီးအထင်သေးအမြင်သေးအသိရဲပြီးငါကိုစော်ကားလိုက်ကြတာကိုတီမဲလို့ဆိုပြီးပျော်ပျော်ဆိုဆိုနဲ့တရားသူကြီးတဦးထံကိုတုတ်တုတ်ပြပြထွက်သွားခဲ့တယ်။တမျက်စိလဲသမားဟာတရားသူကြီးကိုသူ့နဲ့ရင်ကောင်းနေရဲ့အဆက်ဆက်ကိုဖွင့်ဟပြီးတိုင်ကြလိုက်တာပေါ့။တရားသူကြီးကခမရဘကလုံးလုံးလျက်လျက်မှန်ကန်ပါတယ်တော်ပါပြီလို့ရည်သွန်းသေးပြီးပြောလိုက်တယ်။တမျက်စိလဲသမားရုပ်ကြီးကျင်နေသွားတာပေါ့။တရားသူကြီးကဒါပေမဲ့လို့ခမရသိရှိနားလဲဖို့ကောင်းပါတယ်ဗျာတဲ့။တမျက်စိလဲသမားလဲဘာကိုဆိုလိုပါသလဲတရားသူကြီးလို့မေးတယ်။တရားသူကြီးကခမရရှင်းရှင်းလင်းလင်းသိအောင်ပြောရရင်ခမရဝင်လာတဲ့ပြားရည်ပလင်တဝိုင်းမှာအတင်ရဲနေတော့ချမ်းနေတဲ့ရင်ကောင်းတွေအားလုံးကိုနှိမ့်နှင်းရှင်းလင်းပေးဖို့လက်နက်ကိုင်းတက်အင်အားစုကိုကျုပ်အနေနဲ့ဆေးလုပ်ပေးနိုင်မှာမဟုတ်ဘူးလို့တည်တည်ကြကြပြောလိုက်တယ်။တမျက်စိလဲသမားလဲရုတ်တရက်စိတ်ပြတ်အားငယ်သွားတာပေါ့။တရားသူကြီးကဒါပေမဲ့လို့ကျုပ်အနေနဲ့လူပေါင်းအတွင်းတဲကပဲတခြားတနည်းနဲ့တရားဥပဒေတရားမှုဖြစ်စေမဲ့နီလန်အတိုင်းတရားမျှတစွာဆောင်ရွက်ပေးမယ်လို့ဆက်ပြောတယ်။ဓမြစီလက်သမားကကျွန်တော်မှတ်သားလိုက်နာပါမယ်တရားသူကြီးတဲ့။တရားသူကြီးကကောင်းပြီခမရအနေနဲ့ဘဲအချင်းဘဲနေရာမှာပဲဖြစ်ဖြစ်ရင်းကောင်းတကောင်ပြန်တန်းနေတာဘဲနေရာမှာဖြစ်ဖြစ်နားနေတာထင်တာမြင်တာဖြစ်ရင်တွေ့တာမြင်တာပစ္စည်းမျိုးစားတစ်ခုခုနဲ့အဲ့ဒီရင်းကောင်းကိုရိုက်ချလိုက်ပါခမရကိုကျုပ်အနေနဲ့လုတ်ပိုင်းခွေလွှဲအပ်နိုင်တာကအဲ့ဒီခမရရိုက်ချလိုက်တဲ့ရင်ကောင်ကိုခမရလက်ချီနဲ့အဆုံးစီရင်လိုက်နိုင်တယ်ဗျာ။အေးနောက်ဆုံးခမရနဲ့ကျုပ်ပုံကိုရေးဆက်ဆံမှုလားအရာညီညီနီပြောဆိုရမယ်ဆိုရင်ခမရအနေနဲ့ကျုပ်လွှဲအပ်ထားတဲ့လုတ်ပိုင်းခွေတွေကစိုးဝါတောင်းကျနေတဲ့ဘဲရင်ကောင်တလေးကိုမှအသက်ရှင်ပြီးလွတ်မြောက်မသွားပါစေနဲ့ဒါပဲတဲ့။ဓမြစီလဲသမားလဲတရားသူကြီးရဲ့အဆိုအမိန်ကိုထဲထဲဝင်ဝင်နားလည်သိရှိသွားကြောင်းဟုတ်လို့ပြောလိုက်တယ်ကျွန်တော်ဘကအတီတန့်ဖြစ်စီရပါမယ်တရားသူကြီးတဲ့ထိုအခိုက်အတန့်တွင်မှာပဲရင်းကောင်းတကောင်ကပြန်တန်းလာပြီးတရားသူကြီးရဲ့ဦးကောင်းထပ်ပေါ်နာနေလိုက်တယ်ဓမြစီလဲသမားလဲဟာရင်းကောင်းတကောင်လို့ဆိုပြီးတွေ့ဝေမနေဆိုင်းငံမနေပဲနဲ့အနီးအပါကပီတံတစ်ချောင်းကိုယူလိုက်တယ်တရားသူကြီးရဲ့ဦးကောင်းပေါ်မှာနာနေတဲ့ရင်းကောင်းကိုတဲ့မတ်စွာနဲ့ချိန်ရွယ်ပြီးရိုက်ချလိုက်တာပေါ့ရင်းကောင်းဟာပီတံအောက်မှာပြီးပြားသွားတယ်ပေးတန်းရိုက်ချလိုက်တဲ့အချိန်နဲ့တရားသူကြီးလည်းအားကနေအော်လိုက်ရတဲ့အထိနာကျင်သွားတာပေါ့တရားသူကြီးဟာသူ့ရဲ့ဦးခေါင်းကိုသူပုတ်တက်နေမိတယ်တာဝန်ကြောင့်အဆောင်ချက်တွေကတာဝန်ရဓမြစီလဲသမားကိုဖမ်းဆီးလိုက်ကြတယ်သူတို့ကဓမြစီလဲသမားဟာတရားသူကြီးရဲ့ဦးခေါင်းကိုပေးတန်းတစ်ချောင်းနဲ့ရိုက်ချလိုက်တဲ့အတွေ့အမြင်မျိုးတက်ရောက်သွားကြတာပေါ့ဒါကြောင့်ဓမြစီသမားကိုဖမ်းဆီးလိုက်ကြတာတရားသူကြီးခမရတော့ဦးခေါင်းကိုပေဒံနဲ့ရုတ်တရက်အရှိန်ပြင်းပြင်းရိုက်ခံလိုက်ရလို့အလွန်နာကျင်တဲ့ဝေဒနာကိုခံစားလိုက်ရတယ်။ဖြက်ခနဲ့သတိမူလိုက်မိတာနဲ့ဟေးသူ့ကိုမဖမ်းချနဲ့ပြန်လှုပ်ဆိုပြီးဓမြစီလဲသမားကိုဖမ်းချုပ်ထားတဲ့တာဝန်ကြောင့်အဆောင်ချက်တွေကိုအမိန်ပေးလိုက်တယ်။အမိန်အရဓမြစီလဲသမားကိုပြန်လှုပ်ပေးလိုက်ရတာပေါ့။တရားသူကြီးကဓမြစီလဲသမားကိုပြန်နိုင်ပြီလို့ပြောလိုက်တယ်။ဓမြစီလဲသမားလည်းတရားသူကြီးရှိမှောက်ကထွက်သွားတယ်။တရားသူကြီးကအဲ့ဒီသူကငါ့ကိုသင်ခန်းစာပေးသွားတယ်ကွယ်လို့တာဝန်ကြားအဆောင်ချက်တွေကိုပြောလိုက်တာပေါ့လူဖြင့်လူအားတယောက်ကိုအတိညာကင်းမဲ့စေတာတွေအနက်အတိတ်ပဲအကောက်ယူမှားယွင်းချွတ်ချော်သွားနိုင်တာမျိုးမပြောစင်မိပါစေနဲ့တဲ့ဆိုပြီးပျော်ပျော်ဆူဆူသူ့ဦးခေါင်းကိုသူပေါ့နေလိုက်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့မင်္ဂလာမြင်းတော်နဲ့သူ့ဤမြင်းထိန်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကဘာယာနတိပီကြီးမှာတာမားလို့ခေါ်တဲ့ဘယင်တပါဆုဆန်အုပ်ချုပ်မင်းလုပ်နေခဲ့တယ်။တနေ့မှာတော့ဘယင်ကြီးဟာကိုရံတော်တက်မှုနဲ့စစ်တီတချို့ကိုခေါ်ပြီးတော်ကစားထွက်ပို့ပြင်စင်းနေ။တော်ကစားရဲဆိုတာကရှင်ဘယင်နဲ့မင်းကြီးမင်းသားတွေအမဲလိုက်တာကိုဆိုလိုတာပါ။အနေရဲ့ပြီးနိုင်တဲ့တာကောင်ကြီးတွေကိုအမဲလိုက်တာမဟုတ်ဘူး။သမင်းချင်းငယ်ဆိုင်ဆက်အစရှိတဲ့တရိတ်ဆန်လေးတွေကိုအမဲလိုက်လေးရှိတယ်။အဲ့ဒီလိုအမဲလိုက်တဲ့အခါမှာလဲတောနယ်နီရဲ့ရွာသူရွာသားတွေကတားကောင်တွေထွက်လာအောင်တောချောက်ပြီးစားရတယ်။တားကောင်ကိုဘယင်အနီးထိရအောင်ဝိုင်းဝန်းပိတ်ဆို့ချောက်လဲပေးရတယ်။လေးမြားကင်ပြီးအသင်ဆောင်နေတဲ့ဘယင်ကအနီးရောက်လာတဲ့တားကောင်ကိုအလွယ်တကူပြစ်ခတ်ယူယုံပါပဲ။အပျော်တသက်အမဲလိုက်တာကြောင့်တော်ကစားရလို့ခေါ်တာပေါ့။ဘယင်ကတက်မှုငါကိုယ်တော်မြတ်ရဲ့စီတော်မြင့်ကိုတင်းကုတ်ကနဲ့တွားရောက်ယူဆောင်ခဲ့ပါလို့တက်မှုကိုမြင်သွားယူခိုင်းလိုက်တယ်။တက်မှုလည်းအလင်းအမြန်ပဲတင်းကုတ်ကိုတွားတာပေါ့။ဘယင်စီတဲ့မင်္ဂလာမြင့်တော်ရဲ့ကြောပေါ်မှာထိုင်စရာကောင်းကြီးကိုတင်နေ။
Mien or ye bazat tego, satuate, Zakon, Zaju, say, Pipes on low sound be ma, Mingala minogo, Payin tango, you sound like gay. Payin ha, that mo you sound like a minogo, jibi, the cuckoo to shan need the look and zan yarabo. Do ye mien ma ho ye la, lo than the yawe me day. The gero, that mo you sound like a minga, Payin ji is eat on me a sit a man babe. Twaja me mare, ungo yam minzi. Mingala min or bibi, then deje, jet the yego sound ye. Payenjiga, seed or mino, a mamma, so be, me a twin me like an ago, jibi, 2 years seed or minsura like an idea. Tabby me, a wig at lammy like a rega, seed or mima, bong mamma hobe, the cuckoo to Johnny Dago, the debut like me, eh? Tazadaza nigga la reca maro, 2 years yet to jamugo, payenji did it as I mean de la bo. Payenjiga, a lo, below pita valet, so be, seed or me ye, doabong labongo, jibido, and all dare. Ho de. And you know, so ye, me ye hamburger, move or go to Domolo, dry your needy. Chill and I ma, me no ye tinde la bamuga ballin ye. A good or tilum ho double. Mingala me no ye chill and bonga, dumb you to pump ye needy. Beyinga, dumugo, dumu, did it as I season. Mingala me no ye doa hanger, chequi ni am ho bula lo me like day. Dumugale, chequi ni a home man jow mare. Beyinga, chadama, tena na diamia, chata yodala. Mimian causer, Mimian causer. See the Marigo who judge Mimian causer, Lou, so ying the genie or he like day. Demu your city rio, along Yayaka Dorabo. Demuga, city chugo, say lobby, see the yago, call a light day. See the ya alongo, a mian's own cause on Layamelule, a main be like double. Eddie nigga, see domi, chequin nida gisa, should a ya bola raja, pinyin y dogazabo gisa, piatin layare. Mingala mien or ye anima, see the yari one wine lenny darabo. Doroga, mien ye chi li jang zolongo, sisis the tissu jari. Chi li jang zoloma, palo anayoga ma machibu surago drizayari. Daka, mien ye mien long baza, na yue, cana go ne siwa mamma jan out, sisi li la jabiane. Eri lo sisi de kamane, mien ma, pa yoga ma machirago du yabiane. Sisi ya alo, gong ye sambiro, suni a pisa jizari. Tabe me, mien no chi quin yane jang inguro, palo ma shama drizabu. Mien o ma, palo o na yo ka ma mishi jang ma lu, piyin ji gu shao den jara po. Piyin ji ga le, ta su yin, ngay ye si do mien ha, pa chong chi kwen ni ya la le lu, to ta ta ji ne o mi lai de. Padu du dung de yao si ga ma, a tan tu ma la jara po. A lo no si ni jare. Na yin mien te ku lo, te si nyin te doare. Eri a chay ma be, piyin ji si gu, piyin shi ma ji ka, a ka za wun yao la le. Piyin ji ga, a ma gu ji bi, piyin shi a ma ji. Mingala mien or ye chat outi, queen ee loop yore. See the yare sisi dole, pa yoga ma mashibu yore. A thin lila jiza ma one. Payin ji ye a main town, a magi gale, mingo sisi lila ji biane. See the yare biore dimabe, palo ana yoga ma madriabu. Tane, a magi ha, payin tan queen bambi, nan orega tola gare. Mingala mien or tashi de, mien dinga go dore. Mien or go, tang down dim yabi yare, mien or tane drisone. Pinyashi and Maha, the cana a dream abbe, Payin seed on me, check when yare to the napi go dishi dore. Duha, nana go pian dore. Payin di si dobi, a joe chowne shoutine. Man la baba ye mimia. Payin mimia ye mingalami no ma, me do do na yoga mama caniba. Momia do sa harago, nizin sa don yabi, jamma lay a she bade. Payin di gale, tapin, pajo chingui doya ale lu, Pinyashi meti go me like day. Pinyashi and Maziga, my lava, Payin and me know her, a do me at that demi, chequin dodging pibari. Do go tain down yare, mean tanga, chequin ne do pibari. Mean tanga, chequin be doni yago, tains up yatabi nidalo, mean doga, timmy henshi bari. Taja, mean tango do be, chequin me dodging pibari, Payin me me low shouting like day. Payin di gale, dilo so ye, nino go yinga ghetto, lava tindes or daughter on, chequin yang on pubi, jaba o mila a magi lo mimiane. A magi gale, man lava, pubi yajang ma lo shouting abo. Tane, payin di le, ido solin, a magi go rang di jay we sang your save yalu, pinyashi a magi go, down be a light barore. Pinyashi a magi le, chequin eat a mien tango, down be yashi like day. Eri mien ting ni yama, ten days or daughter la debi, gongs up you been ting down the day mien ting the ugo, a sato down be like double. Mien ogo, na show ju debi, shigan is where you do as a day.
ပညာရှိအမတ်ကြီးတွေးစားထားတဲ့အတိုင်းပါပဲ။မြင်းတော်ဟာရှေ့ကမြင်းထိန်သွားတဲ့အတိုင်းတူပြီးတင့်တယ်စွာနဲ့သွားပါတော့တယ်။အရင်လိုခြေခွေမိမသွားတော့ဘူး။ပညာရှိအမတ်ကြီးဟာရက်အနှဲငယ်တည်းမှာပဲမင်္ဂလာမြင်းတော်ခြေခွေနေတာကိုပျောက်အောင်ပြုလုပ်နိုင်ခဲ့တယ်။ဘယင်းကြီးဟာပညာရှိအမတ်ကြီးကိုတရိဇန်တို့ရဲ့အမှုကြိတ်ကိုပင်တည်တတ်သူပဲလို့ချီးမွမ်းစကားမိန်ကြားပြီးစီးတိမ်ဥစ္စာမြောက်များပေးသနာတော်မူလိုက်ပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့ကြားနဲ့မိချောင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတော့ငါအလီလို့ခေါ်တဲ့လဲသမားတယောက်ရှိတယ်။သူဟာယူသားတဲ့သူတယောက်ဖြစ်ပြီးယူသားစွာနဲ့လုပ်ကိုင်နေထိုင်ခဲ့တယ်။အလီမှာသားလေးတယောက်ရှိတယ်။သားငယ်လေးရဲ့နာမည်ကဖရန့်လို့ခေါ်တယ်။ဒီနေ့တော့အလီကသူ့ရဲ့သားကလေးကိုအဝေးရွာတွေရောက်มาနေတဲ့သားကလေးရဲ့အဖိုးဖြစ်သူစီကိုအလဲခေါ်တော့ဖို့စဉ်းစားမိတယ်။သားနဲ့နောက်တနေ့မိုးမတောက်ခင်မှာအလီဟာသားငယ်ဖရက်ကိုခေါ်ပြီးအဖိုးဖြစ်သူစီကိုထွက်ခဲ့တယ်။သူတို့ဟာအတော်ကြာရှောက်လာခဲ့ရင်တောအုပ်တစ်ခုကိုရောက်ခဲ့တယ်။တောအုပ်ကိုဖြတ်တမ်းမိခကြီးဆက်တဲ့အခါနေဝင်စည်းစာချိန်ကိုရောက်ခဲ့ပေမဲ့တောအုပ်ကမဆုံးသေးဘူးကွ။ဒါကြောင့်သားငယ်ဖရက်ကမောပန်းလာပြီးဖခင်ကိုကျွန်တော်တို့နောက်ထပ်ဘလောက်ဝေးဝေးထက်ရှောက်ရအောင်မလဲဖေဖေလို့မေးမြန်းတာပေါ့။ဖခင်ကလည်းဖေဖေလည်းမသိဘူးသားရဲ့ဖေဖေထင်တာကတော့ဒိုသားဖလမ်းမခဲ့ပြီနဲ့တူတယ်။အခုမှောင်နေပြီမလို့လမ်းမှန်ကိုရှာဖွေဖို့လည်းဖြစ်နိုင်မှာမဟုတ်ဘူးလို့ပြန်ပြောတာပေါ့။ဒါငယ်ဖရက်ကလည်းဒါဆိုလဲကျွန်တော်တို့ဒီနေရာမှာပဲအိတ်ကြတာပေါ့။မနဲ့မိုးလင်းလို့အလင်းရောင်ရှိမှာပဲကျွန်တော်တို့လမ်းကိုရှာဖွေကြမယ်လို့ပြန်ပြောတယ်။ဒါပေမဲ့ဒီတော့အုပ်ထဲမှာကအိတ်ဖို့နေရာမရှိဘူး။ဒီလမ်းကနဲ့တောင်ကြီးကိုဆင်းကြရအောင်။အဲ့ဒီမှာမြင်းတစ်ခုကိုတွေ့တော့ရလိမ့်မယ်လို့ဖေဖေတော့တေချာပေါက်တင်နေ။မြေတပေးမှာအိတ်တာကဒိုးတွေအတွက်ပို့ပြီးစိတ်ချလုံးလုံးရတာပေါ့လို့ဆိုပြီးအလီကတောင်ကြီးလေးတိုက်ဆင်းသွားတဲ့အခါသူ့ထင်းတဲ့အတိုင်းပဲမြစ်တစ်ခုစီကိုရောက်သွားတယ်။အလီကဒိုသားဖဒီမြေကမ်းပါမှာပဲအိတ်ကြရအောင်လို့ပြောပြီးမြေကမ်းပါနေရာမှာခင်းချင်းပြီးတော့လဲလျောင်းအိတ်ဆက်တယ်။ဖရက်လည်းဖခင်နီတူအိတ်ဆက်တာပေါ့ခဏကြာတော့တားငယ်ဖရက်ကအိတ်ရာကထပြီးငိုရပါလေရောကျွန်တော်ကြောက်တယ်ကျွန်တော်ဖေဖေရဲ့ညာဘက်မှာမအိတ်ချင်ဘူးအဲ့ဒီနေရာကကျွန်တော်အတွက်မလုံခြုံဘူးလို့ကျွန်တော်ထင်နေတယ်။အဲ့ဒီအခါအလီကလည်းကောင်းပြီ။ဒါဆိုဖေဖေရဲ့ဘဲဘက်မှာအိမ်တော့တယ်။ဖရက်လည်းသူ့ဖခင်ရဲ့ဘဲဘက်ကိုပြောင်းပြီးအိတ်ဆက်ပြန်နေ။အဲ့ဒီလိုအိမ်နေရင်ခဏကြာမှတော့ဖရက်ကအိယာကထပြီးငိုရိုပြန်နေ။အလီလည်းတားငယ်ရဲ့ငိုရိုတန်းကြောင့်အိယာကနိုသွားပြီးတားငယ်ကိုမေးမြန်းနေ။ဘာဖြစ်တာလဲပေါ့။ဖရက်ကငိုရိုရင်ကျွန်တော်ကြောက်တယ်။ကျွန်တော်ဖေဖေရဲ့ဘဲဘက်မှာလည်းမအိပ်ရဲဘူးတဲ့။ဒီတော့အလီကမင်းကဖေဖေရဲ့ညာဘက်ရောဘဲဘက်မှာပါမအိတ်ချင်ဘူးဆိုတော့မင်းဘမအိတ်ချင်တဲ့တော့လို့မေးတယ်။အလီကကျွန်တော်အလဲမအိတ်ချင်တယ်ဖေဖေတဲ့။အလီလည်းအံ့အားတင်သွားတာပေါ့ဟေးအလဲမဟုတ်လားဒိုသားဘာကနှစ်ယောက်ပဲရှိတဲ့ဥစ္စာမင်းကဒိုနှစ်ယောက်ရဲ့အလဲမဘလို့အိမ်မှာတော့ခလေးရဲ့လို့မေးလိုက်တယ်။ဒါပေမဲ့လည်းဖရက်ကအလဲမအိတ်ချင်တယ်ဆိုပြီးငိုရိုပူဇာနေပြန်တယ်။ဒါကြောင့်အလီလည်းအကြံထုတ်ပြီးကောင်းပြီလေလို့ဆိုကဖရက်ကိုသူ့ရဲ့ကိုယ်ပေါ်မှာမောက်အိပ်စေတယ်။သားငယ်ကိုသူ့ရဲ့ကုတ်အင်ကြီးနဲ့လွှမ်းခြုံပေးလိုက်တာပေါ့။အလီကကဲအိတ်တော့ဒါဆိုသားကဖဖေရဲ့ကုတ်အင်ကြီးကြမှာအိတ်နေရပြီပေါ့ဟုတ်လားတဲ့။ဖရက်လည်းကျေနပ်သွားပြီးမကြခင်မှာပဲသားဘာနှစ်ယောက်စလုံးနှိတ်ချိုက်စွာနဲ့အိပ်ပြောသွားခဲ့တယ်။အဲ့ဒီအချိန်မှာသူတို့အိပ်ပြောနေတဲ့နေရာကို remove လို့ခေါ်တဲ့ကြားတစ်ကောင်ယောက်လာတယ်။ကြာဟာအနီးကိုကလာရင်အနံခံနေရပေါ့အမဲနဲ့ရတယ်ဘလို့သားကောင်ဖြစ်လိမ့်မလဲတဲ့ကြာရီမူဟာအနံရရာနေရာကိုရှာဝေကြည့်တော့သားဖားနှစ်ယောက်အိမ်နေရာကိုတွေ့ရရပေါ့ဒါပေမဲ့ကြာရီမူကလူနဲ့ရတယ်ဒါပေမဲ့ဒီဟာကြီးကလူနဲ့လည်းမတူဘူးခြေထောက်ကလည်းလေးချောင်းတော့မလားငင်းတွေမှသာခြေထောက်လေးချောင်းရှိတာနွားတွေမှလည်းခြေထောက်လေးချောင်းရှိတာပဲဒါပေမဲ့ဒီဟာကြီးကနွားလည်းမဟုတ်ဘူးငင်းနဲ့လည်းမတူဘူးဒါပါလေဆိုတော့ငါတည်ကျင်လိုက်တာမိချောင်းစောရကိုမေးကြည့်အောင်ပါပဲလို့ဆိုပြီးမိချောင်းစောရကိုရှာပွေဖို့အမြန်လစ်ထွက်ခဲ့တယ်။မိချောင်းစောရကိုအနီးနားကရေးစက်မှာပဲရှာတွေ့ခဲ့ပါတယ်။ကြာရီမူကမိချောင်းစောရကိုတငယ်ချင်းစောရရည်လို့နှုတ်ဆက်ရင်းဒီနေရာကနေမလန်းမကန့်နေရာမှာသရဝါတစ်ကောင်ကိုတွေ့ခဲ့ရတယ်။အဲဒီသရဝါစီကလူနဲ့ရပေမဲ့ခြေထောက်လေးချောင်းနဲ့ဖြစ်နေတယ်။အဲဒါသရဝါကဘလို့အကောင်ဖြစ်တယ်ဆိုတာမင်းသိလားလို့မေးတာပေါ့။အဲ့ဒီအခါမိချောင်းကအဲ့ဒီတရဝါမှာဥကောင်းဘယ်နှလုံးရှိတလဲလို့မေးတယ်။ကြာကြီးရီမူကလည်းငါထင်တာတော့ခေါင်းတစ်လုံးပဲရှိတယ်လို့ထင်တယ်။
nga mien ka da ga le khong da long de be kwa lo pyo da bo mi chang ga kaung mi da so di kaisa twa mien ko a chan be yin a chan be ka phi nga ko ba be ma le lo mi de cha ga nga ma mien ko be sia ba ma ma shi bu da be me mien ne nga tabo thu ni ye ta khu lo cha da bo goun bo yauk la de ya ko nga pai si yi de cha la de ya ko mien pai si bo da so naung ba ro ma nga ro ne yauk yan phit sia ma lo do bu de mi chang le cha pyo da ko tabo thu de kaung mi leရီထဲမှာရှိတာတွေရဲ့ရီထဲကိုကြာလာတာတွေရဲ့ဟာစုပ်ပိုင်းတွေပဲတဲ့အရင်နာမိချောင်းကကြာကိုဆက်လက်ပြီးတော့အကြံပေးခဲ့တယ်။ငါမင်းကိုဘာလို့ရမယ်ဆိုတာပြောပြမယ်။အဒီနီယာကိုပြန်သွားပြီးအဲ့ဒီတံတော်ရဲ့ခြေထောက်တစ်ဖက်ကိုဆွဲပြီးတော့ဒါဆိုအဲ့ဒီတံတော်ဟာဥကောင်းတစ်လုံးနဲ့လားနှလုံးနဲ့လားဆိုတာမင်းသိရလိမ့်မယ်။အဒီလိုလှုပ်လိုက်လို့အဲ့ဒီတံတော်ဟာဥကောင်းနှလုံးနဲ့ဆိုရင်အဲ့ဒါလူနှစ်ယောက်ပဲ။ဒါမှမဟုတ်ပဲအဲ့ဒီတံတော်ဟာဥကောင်းတစ်လုံးနဲ့ပဲဆိုရင်တော့အဲ့ဒါလူမဟုတ်ဘူးတဲ့။ကြားလဲမိချောင်းကိုကျေးဇူးတင်စကားပြောပြီးမူလနေရာကိုပြန်လာခဲ့တယ်။ဒါပေမဲ့ခြေထောက်ကိုမစွဲခင်မှာဥကောင်းတစ်ဖက်ကိုတစ်ချက်ကြည့်အောင်မှလို့စဉ်းစားမိတယ်။ဒါကြောင့်ဥကောင်းတစ်ဖက်ကိုသွားပြီးအလိမျက်နာကိုအနီးကကြည့်ရှုတာပေါ့။ဒါပေမဲ့ကြားရဲ့နှာခမ်းမွေတွေကအလိရဲ့နှာခေါင်းဝါကိုကလိမိသွားတယ်။ဒါကြောင့်အလိလဲနှာခေါင်းရရံပြီးတော့ကျေလောင်စွာခြိလိုက်မိတယ်။ဟတ်ချိုးနေပေါ်ရီမူဟာရုပ်တရက်မို့လန့်ပြန်သွားပြီးအနောက်ကိုတအားခုန်လိုက်မိတယ်။ဒါပေမဲ့ကံကောင်းကံမကောင်းစွာနဲ့ပဲမြစ်ထဲကိုဆိုက်ဆိုင်မြဲမြဲကျသွားပါလေရော။ဒီရက်ခါမြစ်ကန်းစမ်းမအသင်းဆောင်နေတဲ့မိချောင်းစော်ရလည်းရေထဲကျလာတာဟာငါပစ္စည်းပဲဆိုပြီးကျလာတဲ့ရီချာဂျီရီမူကိုမစူးစမ်းတော့ပဲမျက်လုံးစုံမိတ်ပါဇက်တဲ့အစွမ်းကုန်ဖြဲကမြိုချစားတော့ပြလိုက်ပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။